ပတ်စာပါဟိုဇာတိကတော့ရှင်မင်းဆောင်ကကနိုင်မှတ်ပုံနဲ့ဘက်ကတော့13464ပါတောင်ခရမ်းဇာတိပါကျွန်တော်ရောသားစစ်ပါကျွန်တော်မျိုးသမီးကတော့မကွေးသူပါကျွန်တော်မကွေးကိုလိုက်ပြီးမှလှုပ်ရင်းနဲ့ကျွန်တော်ဒီမကွေးကနေမှပေါ်တာဆွဲခံရတာပါစစ်မှုမထမ်းရမနေရဆိုမှပေါ်တာဆွဲလို့ကျွန်တော်တို့ကလေးမျိုးကိုရဲဟဲ့လေးနဲ့ခေါ်သွားပါတယ်ခေါ်သွားတော့အဲ့ဒါမှရောက်တော့ကျွန်တော်တို့ပတ်စာလေးကိုအဲ့ဒါမှတနက်အဖြုတ်အတက်တွေကိုတင်ပေးရပြစ်ခတ်မှုပုံစံမျိုးတွေကိုသူတို့တင်ပြပေးပါတယ်အဲ့ဒါပြီးအရေးကြီးတဲ့ဆိုမှကျွန်တော်တို့ပတ်စာတွေကိုရှီတန်းကိုပို့တယ်ရှီတန်းကိုပို့တဲ့အချိန်မှာကျွန်တော်တို့လေရဲဟဲ့လေးနဲ့ဒီဟာခါမျိုးယူဟာကုန်းဆိုတဲ့စစ်တပ်ကိုပို့အဲ့ဒါကိုချပေးတော့ညနေ6နာရီခွဲဝန်းကျင်တော့ကိုကျွန်တော်တို့ရောက်ခဲ့ပါတယ်ရဲဟဲ့ရင်နဲ့ရောက်ခဲ့ပြီးတော့နိုင်ခွေကြော်လောက်နားပြီးတော့ကျွန်တော်တို့ရည်ကြီးရဲ့သူကကျမဒီဟိုကကြောက်တိုင်ကုန်းဖက်ကိုကျွန်တော်တို့ကားနဲ့လိုက်ပို့ပါတယ်ကားနဲ့လိုက်ပို့လိုက်တော့အဲ့ဒီအချိန်ကကျတော့ကျွန်တော်တို့ကလုံခြုံရေးပေါ့စစ်ကတော့တစ်ခါမှတော့မတိုက်ဘူးပါဘူးအဲ့ဒီကမှကျွန်တော်တို့ရောက်တော့ကျွန်တော်တို့ပတ်စာတွေကိုကြည်စံတယောက်ကို90စီပေးပဲလက်ပြပုံတစ်လုံးစီပေးပါတယ်တနက်ကတော့အရေးကြီးတဲ့အချိန်ကျမှကိန်းဆောင်တဲ့အချိန်တော့မှပဲပြီးရင်ကိန်းပြီးသွားနေသူတို့ပြန်သိမ်းပါတယ်အဲ့ဒါဒီစစ်တပ်တရားနေပြီးမှပတ်စာတွေထွပြေးလို့ရှိရင်ဒီ CDN တို့ PDF တို့တွေကနေပြီးမှဟိုကျွန်တော်တို့ဒီတနက်ကိုအပ်ပြီးလို့ရှိရင်လဲဟိုသူကငွေတွေကိုချိမြင့်နေငွေချိမြင့်ပြီးလို့ရှိရင်လည်းမင်းတို့အလကားမထားဘူးသူတို့လိုအပ်တဲ့အချစ်လက်တွေကိုမေးမြန်းပြီးဟိုပြုပြီးဆိုလို့ရှိရင်သူတို့ကတခါတည်းတက်ပြတယ်ရှော့ပြတယ်အဲ့လိုမျိုးသူတို့စစ်တပ်ဝါဒဖြန့်တယ်တော့ဝါဒဖြန့်တယ်ဟိုအဲ့ဒါတော့ကျွန်တော်တို့ကလည်းမလုတ်ချင်မဲ့လူတော့မထူးတော့ပါဘူးဆိုဒီမှာတေခါမှတေတော့ဆိုမှကျွန်တော်ထွပြေးခဲ့တာပါတနက်တပါယူပြီးမှနှစ်ယောက်ထွပြေးလာခဲ့တယ်ထွပြေးလာခဲ့တဲ့အချိန်မှာဒီခါဒီရဲ့အဖွဲ့လူငယ်အဖွဲ့ဖို့ဗျာအဲ့ဒါကကျွန်တော်တို့နေတွေ့တော့သူတို့ကကောင်းကောင်းမွန်မွန်ပဲကျွန်တော်တို့ကိုကျူဆူပါတယ်ကျူဆူမှကျွန်တော်တို့စားဝတ်နေရေးအဆင်ပြေအောင်ကျွေးမွေးတယ်စောင့်ရှောက်တယ်အနေမပြုတ်အောင်အဲ့လိုမျိုးတွေဒါတနက်တည်းလဲကျွန်တော်တို့ကဒါအမှန်ကန်လဲအပ်ပါတယ်သူတို့စုလဲချင်းမြင်ပါတယ်ဟုတ်စုလဲချင်းမြင်ပါတယ်အခုလဲကျွန်တော်တို့မိဘတွေရှိသွားချင်နေတာကိုကျွန်တော်အဲ့တောင်ခရမ်းကိုလဲဒါကျွန်တော်ဒီဟာခါလူငယ်အဖွဲ့ကနေပြီးမှကျွန်တော်တို့ကိုအိမ်နေအရောက်လိုက်ပို့ပေးပါတယ်ဒီစစ်ပြီးမှအဲ့ဒါကိုဒီစစ်တပ်ကနေပြီးမှထွပြေးတဲ့လူမှန်သမျှကိုတက်တယ်ဆိုတဲ့ဒီဝါဒကိုသူတို့ဖြတ်နေဟာကိုမဟုတ်ဘူးဆိုတာကိုကျွန်တော်တို့ပတ်စတွေတည်စီချင်းလို့ကျွန်တော်ကအဲ့လိုမျိုးပြောပြပေးတာပါနောက်အဲ့ပြောချင်တာဒီပတ်စမှန်သမျှလဲဟိုထွပြေးလို့ဒီလူငယ်ဖွဲ့နဲ့တွေ့လို့လဲတက်ခတ်မယ်ဆိုတာမျိုးလည်းမဟုတ်ပါဘူးအဲကျွန်တော်လည်းအမြဲတမ်းကြိုးဆိုပါတယ်ပတ်စမှန်သမျှလဲအကုန်လုံးတကယ်လို့ကပြည့်မယ်ဆိုလို့ရှိရင်လဲကျွန်တော်တို့ ਨੇ အများဆုံးဆက်သွယ်ပေးပါလို့ကျွန်တော်မေတ္တာရက်ခံပါတယ်ကျွန်တော်ပြောချင်တာဒီလောက်ပါ